အားလုံးပဲမင်္ဂလာပါရှင်။ယနေ့ညဖျက်ပြပြီမယ်ဝတ္ထုတိုးလေးကတော့စာရေးဆရာမမက်ဆန်နာရေးသားခဲ့တယ်။ဂျာအေးကိုရိုက်ပါလို့ဆိုတဲ့ဇလန်းလေးကိုဖျက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။နားတော်တာစင်မီကြပါအောင်ရှင်။စပိန်နီနီလေးနောက်ပတ်တွင်ခုံပိုးကလေးပါပါသည်ပစ္စည်းတင်ခြင်းတင်မတင်လေလေညမလေးဖြစ်ဖြစ်မောင်လေးဖြစ်ဖြစ်တယောက်ယောက်ကိုတင်ကစီနိုင်ပါသည်မိမိကသမီးရေမကြာဤစီအစိတ်သာသွားဝယ်စမ်းသူမဟုတ်အာလူအစိတ်သာသွားဝယ်စမ်းမင်းတိမုတ်တမတ်ဖို့သွားဝယ်စမ်းဖို့တို့မကြခဏခိုင်းတတ်ပါသည်ထိုချိန်ထိုခါမျိုးတွင်အောင်နာကစုပ်နေသောကာဝင်ကိုလက်တစ်ဖက်နှင့်စုကိုင်းကာချိန်ချင်းအဆုပ်လေးကိုဆွဲပြီးခန်းငငိုက်သွားမိအစားစပိန်ကလေးပေါ်သို့လွှားကနေခုန်တက်ပြီးမော့မော့ကလေးစီး၍သွားခြင်းစံပါသည်လေအဟုန်တဲတွင်ဇပင်ပြပြော့ကလေးများတလွင်လွင်နေဝဲပြန်နေအောင်စပိန်ကိုတအားကုန်နင်းပြလိုက်ချင်ပါသည်အဖေကတော့ပြောတယ်ထီပေါက်ရင်ဝယ်ပေးမယ်တဲ့ရှင်စေးများကိုပြီးသိပြီးထဲ့နေတော့ညမကလေးကိုကြည့်ရင်ဂျာအေးကတဦးတည်းပြောပါသည်ထီကဘယ်တော့ပေါက်မှာလဲညမကလေးကလမ်းပြီးတော့ဂျာအေးနည်းနည်းစိတ်တူသွားပါသည်ထိုမေကွန်ကြီးအဖေကိုသူလဲတည်ကျင်ပါသည်အဖေကထီပေါက်စင်ကိုကျန်းတွင်ပြန်ပြီးထီလက်မှတ်ကလေးကိုင်ကထီတိုက်နေရင်ဂျာအေးခမရရင်တလက်လက်ခုန်နေတတ်ပါသည်ပေါက်ပြီးကွာဟုအော်ရင်ထမရခုန်လေမလားဟုအဖေကိုမျက်တောင်မခတ်စိုက်ကြည့်ပြီးအကဲခတ်နေရတတ်ပါသည်သို့တော့အဖေသည်တစ်ခါမျှထမခုန်ဘူးသေးပါထီလက်မှတ်လေးကိုပစ်ချကခေါင်းကအတီကိုပဲတွေ့ရပါသည်ဒီတစ်ခါလဲမပါပြန်မို့ကွာထိုးထုတ်ဦးတော့အတန်ကူတာကြားရတပါသည်အမေကမူထီဆိုရာကြီးကိုလဲစောင့်ပြီးထိုးမနေကြတော့ပါဘူးကွယ်တနေ့တုန်းကထီဆိုင်နာရောက်သေးတယ်ပတ်စံထုတ်ပြီးမှဝင်ကြအဆုံးမခံတော့ပါဘူးခလေးတွေဖို့ရွှေပြောင်သီးမို့ဝဲသွားတာကပိုပြီးလက်တွေ့ကြသေးတယ်လို့တွေးမိတာနဲ့မုတ်ပဲဝဲခဲ့တဲ့အကိုရေထို့သူအဖေကိုပြောနေသည်ကိုဂျာအေးကြားခဲ့ရပါသေးသည်အဖေကတော့ဘယ်တော့ပေါက်မေတော့မသိဘူးပေါက်တော့ပေါက်မှာပေါ့သမီးယာထို့သူအပေးတပါသည်အတွေးကောင်းနေသောဂျာအေးပေါမောသူမောင်ကလေးကဖတ်တဲ့ရင်ဘူးမုံနေပါသည်လက်ကလေးတစ်ဖက်ကိုမျှပြင်ဂျာအေးမျက်နှာကိုမမီမကန်နဲ့လှမ်းပြီးကုတ်ဆွဲပါသည်ဟာကောင်းလေးနားတယ်ဟာဂျာအေးကမောင်လေးကိုလှမ်းဖက်ကပါးကိုနမ်းပါသည်နှစ်ချီချောင်းထင်နေသောပါးပြင်သည်မမွေးပြန်နိုင်လာပါ။မွေးလည်းမမွေးဘူး။အလကားချီအိုတုံးကလေး။မောင်လေးနှာခေါင်းဝါတွေနှက်တွေပြူကျနေသဖြင့်ခေါင်းဝင်အနားလန်ကလှမ်းတော့ပေးရင်မမကြီးကိုချစ်ရဲ့လား။ဟုတ်တော့မေးပါသည်။မောင်လေးကသူ့မျက်နှာကိုလှမ်းကုတ်ပါသည်။မမီတော့စပင်းကိုလှမ်းပြီးစုပ်ဆွဲပါသည်။အာနားရီနားရီဟိုဒီမှာအဖေရေမောင်လေးကိုကြည့်ပါအောင်ဂျာအေးကတအားအော်တော့အိမ်နောက်ဖွေးတင်ကစုံရတင်နေတော့အဖေကထွက်လာပါသည်တင်းတင်းဆုပ်ထားတော့မောင်လေး၏လက်များကိုပူပြီးဖြေပေးပါသည်မောင်လေးကမကြင်မနှံ့နဲ့အော်ငူတော့ကစ်ကောင်ငါဆိုမင်းတော်တော်ဆိုးနော်တို့တို့ကြိမ်မောင်ရင်တင်မားပင်ပြောင်ကလေးကိုခက်ဆက်ဆက်ရိုက်ပါသည်
ဘိတ်သားနို့စာနေပြီလားမသိတာအေးစာရင်တော့ငါ့နို့ပဲစုတ်ခိုင်းရတော့မှာပဲအိမ်မှာလည်းနို့မောက်ကုန်နေပြီအဖေကစိတ်တူတောင်းစွာပြောပါသည်အရေးပြတဲ့ဖြင့်ချောင်ကျနေတော့မျက်နာတွင်ပင်ပန်းနန်းနေမှုကအထင်းသားပေါ်နေပါသည်ဒီလိုဆိုအမေကအိမ်မှာပဲနေပြီးမောင်လေးကိုနှိုးတိုက်နေပါလားဘာဖြစ်လို့အလုပ်သွားလုပ်နေတာလဲညီမလေးကရှိုးပိန်နေတော့လက်ကိုခေါင်းဝင်အနားနဲ့တုပ်ရင်အလိုက်ကန်းစုံမသိပြောတော့အဖေမျက်နှာပုံပြီးညိုသွားပါသည်ညီမလေးကိုအဖေစိတ်ဆိုးပြီးအော်လိုက်မည်ဟုဂျာအေးကထင်မိတော့လေအဖေကမအော်ပါပေးဝင်ငွေနဲ့မလောက်လို့ပေါ့တမီးရေဖိုတိုခတ်တိုင်နေပြောပါသည်ကဲတမီးမောင်လေးကိုထိန်းထားအောင်အဖေကစွန်းရကြော်လိုက်အောင်မင်းအဖေမိဖို့ကြောင်းဝင်သွားတော့ဂျာအေးသည်မောင်လေးကိုပေါ့မော်တည်ရင်ကိုကိုကျွန်တော်ကိုချတိတ်လို့မခေါ်နဲ့နမရှိတယ်မကြိုက်ဘူးတည်ရဲ့လားကိုကိုနဲ့ကျွန်တော်အရက်ချင်းတိုင်းကြည်မလားထိုတော့ဦးတော်တချင်းကိုဆိုကကလေးထိန်နေပါသည်သူ့တန်ကိုတဲကြီးခဏဟန်မတူတော့မောင်လေးကနှကန်းကိုလှမ်းပြီးကုတ်ဆွဲပါသည်ဂျာအေးကခန်းကိုငယ်ကရှောင်တဲ့ရင်မိကန်နီးပြီဒါကလေးလားထို့သူဆက်၍ဟစ်ပါသည်ဂျာအေးညီမလေးကတူတူခေါ်ပါသည်ငါတို့တွေကစင်းရဲတယ်နော်ဟာမစင်းရဲပါဘူးဂျာအေးကကမန်းကရန်ညင်းချက်ထုတ်ပါသည်သူ့ကိုသူတော့စင်းရဲသည်ဟုမထင်ပါဒီလိုဆိုချမ်းသာလားချမ်းတော့လေဘယ်ချမ်းသာမှာလဲညီမလေးပြောမှာအကြာကြီးပင်အတိုင်ငယ်တွေ့ဝေသွားပါသည်စင်ရလားမစင်ရလားတော့မသိပါသူတို့တွေမချမ်းသာသေးကတော့အမှန်ပါအိရှိကဖိုးတုတ်တို့အိမ်တွင်တတ်ဆန့်ရှိပါသည်ခုနကသူဆိုသောတခြင်းကိုလေထိုကက်ဆတ်မှကြာဘူးခြင်းဖြစ်ပါသည်ကောင်းရင်ကကြီးတော်အိတို့အိမ်တွင်ကရေဒီယိုရှိပါသည်မျက်စောင်းတို့တအိမ်ကျော်ရှိငှို့ဝါတို့အိမ်တွင်ကကက်ဆက်ရောရေဒီယိုရောနှစ်မျိုးလုံးရှိပါသည်ကျန်အိမ်များတွေကဂျာအိတို့နဲ့အတူတူပင်ဖြစ်ပါသည်ကက်ဆက်လည်းမရှိရေဒီယိုလည်းမရှိဧည့်သည်လာရင်လည်းထိုင်စရာကလထိုင်မရှိကျုံးကရင်တွင်မှန်ဗီဒိုတွေလည်းမရှိပါကတော်မယားများတွင်လည်းစိတ်ရွှေပြောင်ပြောင်လက်လက်မရှိပါထို့ပြင်အလောက်ကလည်းလှုပ်ကြရပါသည်ကြီးတော်အေးကဈေးထဲတွင်ကုန်စည်ရောက်ပါသည်ဖိုးတော်တို့အမေကအကြော်ရောက်ပါသည်ငှူဝါတို့အမေကဈေးထုတ်ထုတ်ပါသည်ဂျာရတို့အမေကအရင်တုန်းကဘာမှမလုပ်တော့လဲအခုတော့ဆေးရုံတွင်လူနာဆောင်လုပ်လေသည်တနေ့ကို15ကျန်း20ရတော့အမေနေတိုင်းသာလူနာဆောင်ရရင်အမေဝင်ငွေကအဖေဝင်ငွေထပ်ပင်သားပါသည်ဒီတော့လေအမေကလူနာဆောင်တော့အလုပ်ကိုဖျားပေးတော့အလုပ်တကြားပေးတော့အလုပ်လို့သဘောထားပြီးလေးလေးစားစားလုပ်လေသည်မနက်မိုးလေးတည်နေထမင်းအိုးတစ်လုံးတဲပေးကပဲပြုတ်ငါးမူးဘိုးဝယ်ပြီးအိမ်မခတ်တုတ်တုတ်ထွက်သွားတတ်ပါသည်ညနေမိုးချုပ်ပြီးဖိုးတုတ်တရာစာအော်ကြက်နေမှာအမေပြန်ရောက်လာတတ်ပါသည်အမေရောက်ပြီးမကြမီအဖေကအိမ်မှထွက်သွားရပြန်ပါသည်အဖေကသတင်းစာတိုက်တွင်လှုပ်ပါသည်ညဘက်အလုတ်စင်ရသည်ဟုပြောပါသည်စီးရလို့တလိမ့်ဆန်ရုံမရောက်ဘူးလားပေါ့ညီမလေးကမကြေမချမ်းထပ်ပြောတော့ဂျာအေးလည်းစိတ်ရှုပ်ထွေးပြီးခေါင်းကုပ်မိပါသည်ပြီးခဲ့တော့မက်ရှ်လာကပင်
ชายอัตตงาเนปิ๊กแกบิโฮอเมกะပြောပါသည်ညီမလေးကလေးနှစ်ရှိပါသည်မောင်လေးကတော့ကိုလာသာရှိပါသည်သူတို့တွေတလိမ့်ဆန်ဥယင်တို့တစ်ခါမှမရောက်ဘူးကြသေးပါတလိမ့်ဆန်ဥယင်တစ်ခုတည်းကိုသာမဟုတ်ပါရွှေတကုံဖျားစုလေးဖျားသမရယုံစသည်များကိုလည်းမရောက်ဘူးပါကလဝိတ်ဆိုတာတိတ်လှကြောင်းထိုနေရာတွင်ခြေကမ်းမို့ရောင်းချောင်းဆိုတာတွေကိုလည်းကြားဘူးယုံတာရှိပါသည်မောင်လေးကဘူးထက်မုတ်ပြန်ပါသည်ထို့နောက်ငင်းငိမ့်မနေပဲခါးကိုကော့ကအော်ပါသည်ခြေထောက်နှစ်ဖက်ကိုတတိုင်းတိုင်းဆောင်ပါသည်ပေးငါချီမယ်အမေနိုင်လို့လားကြ ాయి ကမောင်လေးကိုမနိုင်မနှင်းချီကလမ်းလျှောက်ပါသည်သူချီတဲ့ကကိုကြီးလိန်ကခါကော့နေတဲ့ဖြင့်မတတ်မတားဖြစ်နေတော့လေမောင်လေးကခဏတော့အငိုတိတ်သွားပါသည်အမေကလည်းအိမ်မှာပဲနေပြီးမောင်လေးကိုနှိုးတိုက်တာမဟုတ်ဘူးညီမလေးကမချေမချမ်းပြောပြန်ပါသည်အခုတော့မိုးလေးနာနဲ့ထွက်သွားရောအလကားသွားတာမဟုတ်ဘူးအလုတ်သွားလို့တာပါဆိုနေမှတင်းကားလေးဘာလို့လောက်ရတာလဲဟာအဖေလောက်စားနေမလောက်လို့ပါဆိုတကယ်တည်းမှာပဲဒီလိုဆိုစင်းရဲလို့ပေါ့အေးဟာအေးဟာစင်းရဲလို့စင်းရဲလို့အဲ့ဒါဘာဖြစ်လဲကြာအေးကဒေါသနဲ့អော်ပါသည်သူကညီမလေးကိုអော်ခြင်းဖြစ်တော့လေမောင်လေးကလန့်သွားလေသည်ကြာအေးမျက်နှာကိုစွစွစိုက်ကြည့်ကဝါးကနေထောင်ငိုပါသည်អូអូអូတိတ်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 မောင်လေးကိုပြောတာမဟုတ်ဘူးနော်တိတ်တိတ်မောင်လေးကခါးကိုកော့ကလန့်ချပါသည်ကျောင်းနှစ်ဖက်ကိုစုယုံရင်တအားអော်ပါသည်မိမပါတယ်ကွယ်တိတ်တိတ်ကလဝိတ်ကိုလိုက်ပုတ်မယ်နော်ရေကမ်းမှုတွေစားမယ်နော်ဂျာအေးကသူ့လှုပ်ခြင်းတွေကိုသူပြောရင်ချော်ပါသည်ခုနကတော့အိမ်မက်မက်နေတော့စပိန်နီနီကလေးကခတမ်းမြမိန်ပြီးပျောက်သွားပါသည်စပိန်နေရာတွင်ကာရဝိတ်ရောက်သွားပါသည်သွားလို့ရရင်ကာရဝိတ်ကိုအခုပင်ပြေးပြီးသွားလိုက်ချင်ပါသည်ဖြစ်ကောင်မဆိုအော်လာကြည်လားစိတ်ကူကောင်းနေသဖြင့်သူ့ဘေးသို့အဖေရောက်လာသည်ကိုပင်မသိလိုက်ပါအဖေလက်ထဲတွင်တန်စလုံးလေးပါလာပါသည်ထမင်းကိုစီဆန်းစားဖြူပြီးထည့်လာလေသည်လာတာမမဲစားမယ်အဖေကထမင်းစီစန်းကိုဝါပြီးမောင်လေးကိုခွန်ပေးလေသည်မောင်လေးကစားတော့လေအငိုကောင်းကောင်းမတိတ်ပါသုံးလေးလောက်စားပြီးတော့ပြန်ပြီးထွေထုတ်ပါသည်ထို့နောက်တအားငိုပါသည်သူကနိုးဘူးပဲဆိုချင်တာတနေ့ကနိုးမှမဆိုရပဲကိုတကြားပြောတိုက်ရင်ကောဖေဟင်မရဘူးလားတကြားလည်းမရှိနှိုးစီလည်းမရှိထမင်းရည်လည်းမရှိဘူးသမီးရဲ့အမေကလည်းနှိုးမောက်ကုန်နေတာသိသားနေစိုးစိုးကဝယ်ပေးခဲ့ပါလားညီမလေးကအလိုက်ကန်စို့မသိပြောပြန်ပါသည်အဖေကတက်ပြင်းတာချပါသည်ဘာမှပြန်မပြောတော့ပါစားပါကွာตายမမန်းမမန်းဘိုးလာမင်းကြီးရေထမင်းစီစံရွှေလီမန်းနဲ့ပေးပါမမန်းထမင်းမပါရင်နေပါစီဗျာရွှေလီမန်းကြီးပြချပေးလိုက်စမ်းပါမမန်းအဖေကချော့ပြီးတော့ကြွေပါသည်အဖေနဲ့မောင်လေးကိုငေးကြည့်ရင်ဂျာအေးသည်သူဤစိတ်ကူးကပါတဲ့တို့မီးရောင်စုံတွေနဲ့ထိတ်ထိတ်လင်းနေသောကရဝိတ်ကြီးကိုပါဆွဲထည့်လိုက်ပါသည်
လာဝေကအပြန်တိလိဆန်ဥယျင်နဲ့ကံတော်ကြီးကိုပါဝင်ပြီးလဲပါသည်စပိန်နီနီကလေးကိုလည်းယူသွားပါသည်ဘဝနီနီကလေးကိုလည်းဝတ်သွားပါမည်ဖဲပြနီနီကလေးစီးသွားပါမည်သမီးတို့ထမင်းစားတော့အဖေကစုံရကြောပြီးပြီမပီကိုတော့အဖေဖို့ခြံနာကြအောင်အဖေကပလီနဲ့တွေရေထည့်ပြီးမောင်လေးကိုတိုက်ပါသည်မောင်လေးကအငမ်းမရနဲ့တပြွတ်ပြွတ်ဆိုပြီးရေမှန်တည်တော့နိုဘူးကိုတွန်းပြစ်ကအော်ပါသည်ဟေးမိုးရွာရင်မိုးရေချိုးမယ်မင်းမေလာရင်နိုးဆိုးမယ်နိုးဆိုးပြီးရင်တတအိတ်တော်မယ်မေမေကြီးလာပါတော့ဗျာအဖေကမောင်လေးကိုပခုံးပေါ်တွင်ထားရင်အခန်းကျင်ကျင်ကလေးတွေတွင်ခောက်တော့ခောက်ပြန်လမ်းလျှောက်ပါသည်အဖေခြေချကသိမ့်မငင်သားလီတော့သိဆက်ဆက်ပြီးခင်းထားတော့ကြံကင်များကြွေးကနေကြွေးကနေမြည်သွားတတ်ပါသည်ဂျာရီတို့ညီမလည်းတိတ်တိတ်ဆိတ်ဆိတ်ပင်ထမင်းစားကြပါသည်အမေလာရင်ကလဝိတ်လိုက်ပုတ်ခိုင်းအောင်မယ်။ဂျိုင်းကပြောတော့ညီမလေးကခေါင်းခါပါသည်။ငါတော့မပြောဘူး။ဘာဖြစ်လို့လဲ။ပြောလို့ရမှာမဟုတ်တာ။ရကြည်လဲရမှာပေါ့ဟာ။ဂျိုင်းကအတန်ငယ်စိတ်ပြတ်သွားပါသည်။ညီမလေးပြောရင်မှန်တတ်သည်။အမေကလည်းပြောတတ်သည်အငယ်မကအလိုက်ကံစိုးမသိပြောချင်ရာပြောတတ်ပေမဲ့လူရိပ်လူကဲကိုသိတယ်ပြောချင်လို့သာတတ်တတ်မဲ့ဆိုပြီးပြောတာတကယ်အရာကအကြီးမဘို့တော့မကြခဏပြောတတ်လေသည်ငါတော့ပြောကြည့်အောင်မေကရဝိတ်သွားဖို့ကထီပေါက်စရာမလိုပါဘူးဂျာယီကတော့အားခဲထားပါသည်အမေတို့အဖေတို့သူ့ကိုစပိန်ဝယ်မပေးခြင်းနဲ့အိရှံကောင်းဝင်လှလာဝယ်မပေးခြင်းနဲ့ပြိဆိုင်ဦးရင်လေးကလဝိတ်လေးကိုတော့တစ်ခေါက်တလေလာပိုးတင့်သည်ဟုသူထင်ပါသည်သမီးတို့မောင်လေးတော့ငိုရတာမောပြီးအိတ်သွားပြီအဖေကိုဖျားခင်းပေးအောင်ဖေကမောင်လေးကြီးဘေးတွင်မဲလှဲအိတ်လိုက်ပါသည်ညီမလေးကခေါင်းကိုယူလာပြီးတော့အဖေအိတ်ပျော်နေပါပြီညနေတော်ရောက်နေပြီမောင်လေးကဒီအချိန်ကြီးအိတ်နေရင်ညကျရင်အိတ်တော့မှာမဟုတ်ဘူးအမေတော့စိတ်ညစ်တော့မယ်ဂျာကြီးကလေကားတွေထိုင်ကအမေကိုမျှော်ရင်းမှတွေးမိပါသည်ဖေကတော့တနာပါတယ်လေညကြရင်မအိပ်ရဘူးတဲ့အိရှင်းမဖိုးတုတ်ကစာကြက်ရန်ဟန်ပြနေပါပြီဖိုးတုတ်ကိုငေးကြည့်ရင်နောက်နေ့ကြရင်လေငါလည်းကြောက်နေရတော့မယ်တဲ့ဖိုးတုတ်တွေးမိပါသည်လည်းရလာစာအုပ်တွေအတွက်စာအုပ်တွေခဲတံလှလားပေဒံလှလှလေးတွေလူလာတော့မြည်မိုးကလေးတထဲလောက်နဲ့လိုမြည်အဖေကတီပေါက်တော့ဝယ်ပေးမယ်ဟူ၍တော့မပြောတံကောင်းမှုထင်ရပါသည်တို့တော့ကြောင်းနေမဖွင့်ခင်ကြောင်းစမတက်ရခင်ကလဝိန်နဲ့တလိမ့်ဆန်ဥယင်ကိုတော့တစ်ခေါက်လောက်ရောက်ဖို့ကြမှာသည်သူနဲ့ဘေးချင်းရှင်မင်းထိုင်မဲ့တငယ်ချင်းကိုကလဝိန်မရေကမောညီမစားကောင်းချောင်ပြောပြကြပါသည်အဖေထထဖိုးတုတ်စားချက်နေပြီညီမလေးကအဖေကိုနှိုးပါသည်ဖိုးတုတ်စားချက်ပြီဆိုရင်အဖေအလုတ်သွားရကာနေပါပြီထို့ပြင်အမေလည်းပြန်လာကာနေဖြစ်ပါသည်ဟောနန္ဒိကဓမီတာအောက်တွင်အမေအရေးကိုတွေ့ရပါသည်လက်တစ်ဖက်ကဆွဲခြင်းကိုဆွဲပြီး
လက်တစ်ဖက်ကအထုပ်တထုပ်ကိုပိုက်ထားပါသည်အမေလာပြီဂျာယီကဝမ်းသာအားရဩပါသည်လေကလေးပေါ်မှာခုန်စင်ပြီးအမေစီပြေးသွားပါသည်အမေလက်ထဲမှာချင်းနှောင်းကိုကူဆွဲပါသည်ပိုက်လာတော့အထုပ်ကိုဘာများလဲဟုမော့ကြည့်တော့လုံးမဟုတ်ဘူးဖြစ်နေသည်ကိုတွေ့ရပါသည်သူအတွက်အီရှန်ကောင်းဝင်လေးမဟုတ်သည်ကိုတော့ငကိုတဲကတည်သားပင်မောင်လေးကောင်းကောင်းနေရဲ့လားနိုးစာလိုငိုနေတယ်နိုးမဟုတ်ကုန်နေတာကိုအမေကပန်းလျစွာပြောပါသည်အဖေရောသွားပြီလားမသွားသေးဘူးไอ้นี่ล่ะโนบาบีอเมก้าบ้ามาสัตว์ไม่เปล่าหรอจาเอกาตะมี้โดแลทะมี้ซาปิบีโทโตฉิ่ยเปียวบาดิอเมก้าก้าวใหญ่ปะเลดิไอ้นายอกขันนี่รอจาเอกาอเมละโกซวยกาเปียวบาดิอเมကတော့ဝိတ်သွားရအောင်နော်။ဘာရေ?တလိဆန်ဥယျင်ကိုရော်လီ။ပျော်ပွဲစာ။အမေမျက်နှာတင်းကနေဖြစ်သွား၍အချိန်နဲ့မကောင်းကြောင်တည်တော်လဲ။ဂျာအေးကပြောချင်စိတ်ကိုမမျိုးတိတ်နိုင်ပါ။နော်အမေ။ပျော်ပွဲစာ။ကဲဟာ?အဲ့ဒါပျော်ပွဲစာ။တကယ်ဒီမှာမောရပန်းရတဲ့အထင်အေးအေးစားနေရရင်အေးအေးနေတာမဟုတ်ဘူးအမေကဂျာအေးကြောပြင်ကိုလဝါနေဖြိုင်းကနေရှိုက်ပါသည်ရွယ်ပြီးပါတလုံးမီးရွယ်ပါတလုံးတော့မသိပါအတွင်းအားတော့အတော်ပါသွားပုံရပါသည်ဂျာအေးခမကြောကော့သွားပါသည်ဤကနေအော်ကငိုရပါသည်လုံးမောက်ပါရဲ့လားပါတယ်ဘလောက်ပေးခဲ့ရလဲ89ကျပ်အမေအတန်ကဆက်နေသည်ဂျာအေးသည်သူ့ကြော်ကိုသူ့လက်နဲ့မမီမကန်ပုတ်ရင်အဖေကိုလှမ်းကြည့်ပါသည်အဖေမျက်နှာထားကအတန်ငယ်ပြော့နေတော့ကြာအဖေစီရှိုက်ငိုပြီးသွားပါသည်အမေရိုက်တယ်အဖေဂျာအေးကအဖေဘေးတွေကတ်ထိုင်ရင်ရှိုက်တန်နဲ့တိုးတိုးလေးတိုင်ပါသည်အဖေကသူ့ကြော်ကိုပုတ်ပေးပါသည်ပင်းတက်ကိုမတိမတားရှိုက်ပါသည်အမေရိုက်တာမဟုတ်ပါဘူးသမီးရဲ့ဒါဖြင့်ဘသူရိုက်တာလဲသူရိုက်တာပေါ့89ကျပ်တန်ကြီးလေဖေကသူ့ဘေးတွင်အမေချသွားသောနုံမော်ဘူးကိုလက်နှင့်ပုတ်ပြလေသည်ဇလန်းလေးကတော့ဒီနေရာမှာနေပြီးဆုံးပါပြီရှင်ဘူရရေသားသည်ဆိုင်ကျမှာမဆန်နာကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်နောက်ရက်တွေမှာလည်းစိတ်ဝင်စားကြကောင်းတဲ့မြမဆိုင်ကျများရဲ့စပေးအမျိုးအစားစုံလင်ကိုအတန်ဇလန်းအနေနဲ့တင်ဆက်ပေးတော့မှာဖြစ်လို့ဆက်လက်ဆောင်မြောနားဆင်အားပေးကြပါရှင်။နားဆင်မိကြတဲ့တယောက်ချင်းဒီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဒါရအေဂျင့်ရဲ့ဘဝလေးများပိုင်ဆိုင်နိုင်ကြပါစေရှင်။